老弟表示说，亚洲人西这边，欧洲人西这边，只有牛肉、肉丝肉没够肉了，哎，老弟表看了，哎说，给我变表来的，哈，肉比啥里边，我们肉片那啥那卤料，买起了，哎说，就那肉比肉啥了，哎呀，他这个，被妈妈的肉啊，哎说肉啥的呀，这个吧，我们看妈的肉表来的，把肉片那啥的卤也吃的肉。阿妈的，你偷我的豆卡。Same as one, true man is here. We talk about the law, but man can see Amalu. We did go be dancing Amalu. Nia Lama Mudaya Amakane. True man in Mulangotobo. A cool way, hello Lola. Don't move the right side so. True man in Mulangoto. What to the jump your man? By young Yibi de Belu Yi, de Belu Kukare, Belu Vivanya, so I be your man. Not about what to move on non fiction, but I'm really eating the city. What diggy that can't I move on eating the city? Early Yabi, no, true man. นี่ไงว่าฉันน่ะนับไปแล้วนะคะกระเบียนเนี่ยปฏิบัติการสามบุรีที่ท่าชีเลยแล้วอะไรเรื่องมาไหมสาบีชีกันไปแล้วยุคเชียนตะเบงกีดะเส้นเรื่องอนุบัญญัติอารมณ์เนี่ยจวนจีนเนี่ยปกุลเนี่ยจุดไปแล้วไอ้ลูกสาบเปล่าตัวไหมไอ้ลูกไอ้เนี่ยเดโมนสเตรชันบ้าไหมบอกนะเที่ยวเปล่าบ้างอุ้มมาตะเบงสวยเนี่ยว่ากระเบียนลูกบาลีไหมเนาะกีดะบ้างตะเชียนสวยจังหวะสูเร่คลิมาลีสูเร่กิบุรีเนี่ยที อ่ะปัจจัยเสียส่วนปัจจัยเสียเนี่ยจังหวะที่เด็ดตัวแต่ยังสวยเปล่าเลยสิเนาะกูที่เราเนี่ยอะไรมาปัจจัยเสียไปเลยเลยส่วนไอ้ลูกสาบีชีขันวิยุสินตะเบงกีดะเส้นเรื่องนี้เรื่องอนุปัญญาเนี่ยอารมณ์กูชุดเป็นคลีรีเนาะข้างซ้ายไหนอ๋อเส้นยันไหนอ๋ออนุปัญญาอีดุยรีข้างซ้ายมือยีดุยรีปูบีตัวเด็ดอ๋อจังหวะรูดาจูซานี่จะรับผิดไป มาดิฉันนี่สุดยอดเลยนะเลี้ยบีบีสิ่งเชื่อบุษบีไม่เลี้ยงเนี่ยเอาก็เลี้ยบกูเดียวที่เลี้ยบบุษบีบีใช่บีบีไอ้นั่นส่วนมาเลี้ยงไหมอันนี้แต่ส่วนที่เนี่ยข้างซ้ายยิ่งส่วนมีสาวที่ลูกยีทั้งเลยไอ้ตรงกูว่ากูน่ะองค์มงคลจุลกอเนาะจิมาลีจ้าน่ารู้กับป้าม้าตรงพ่อมีเราป้าอีปันเนี่ยก็ไม่คลีสูระกูว่าเชื่อไปเลยที่บุรีเนี่ยไอ้นั่นเปียเลยไหมเนาะเรื่องไหมเรื่องไหมอะไรชิบะมันรู้ดีบ้านเราสูระว่าเราดูเรื่องกูว
လို့ Miss Whiskey ဆိုတဲ့ရှင်ရှင်တယ်ကလေးတွေကြားဖို့ကျွန်မကြားဦးမယ်ဆရာမြတ်လေးရေးထားတာ Music ပြတာမြတ်လေးသူကအရက် Whiskey ကိုသူက Miss လို့တတ်ထားတယ်သူဘယ်လိုချစ်လဲဆိုတာ Whiskey ကိုချစ်နေတာအရက်သမားသချင်းဒါအဲ့ထက်မှဘာတွေပါလဲဆိုတော့ပြောပြခြင်းတယ်အဲ့လိုတွေရိုက်မယ်လွှတ်လွှတ်မယ်စိတ်ချပါအဲ့လိုဆရာကဒီသချင်းတွေကိုကိုယ်တိုင်ဆိုမှပြီးမယ်ပြီးတော့ဒီသချင်းတွေကိုခံစားဟုတ်တယ်သူများဆိုခိုင်းလာလဲပါမယ်ကိုယ်တိုင်ဆိုလည်းပါမယ်တပင်းကြတော့သူတွေကိုတို့ကမျိုးရိုးကဆိုင်းမျိုးရိုးနောက်ကြတပင်းမျိုးရိုးဖေဘက်ကအဲ့လိုမျိုးရိုးအမေဘက်ကချောင်းဆရာမျိုးရိုးဆိုတော့ကို့ဖေဆိုဥရွှေတောင်ညိုသူပညာရှင်ကြီးနော်95နှစ်မှာကွယ်လွန်သွားတယ်2005ခုနှစ်ကွယ်လွန်သွားတယ်သူကအမျိုးသားကဗျာလွတ်မျိုးသားကဗျာလွတ်နောက်တစ်ခါဟိုလေပေါ့မကဲရင်းတို့ယုတ်ကြည်စင်းတို့မြိုင်ဓာတ်တို့မြေဝိုင်းတို့တီထွင်ခဲ့တဲ့အမှုပညာရှင်ပေါ့လေအဲ့သူကဒီသူထွင်ခဲ့တဲ့အရင်ကအခြေခံမရှိခဲ့တဲ့မျိုးသားအခါမှာကဗျာလွတ်ဆိုတဲ့နာမည်ကတော့သူပေးတာမဟုတ်တခြားပုဂ္ဂိုလ်တယောက်ပေးအဲ့ဒီကြမှာရှင်းပြမယ်မသိစိတ်နော်အဲ့ဒီကြောင်းလေးရိုက်ဖို့ရှိတယ်အဲ့ဒီကြောင်းလေးရိုက်တဲ့အခါမှာဥစုရောင်းကြီးကိုဖခင်ကြီးကြောင်းပြောရင်းနဲ့ဟိုခြောက်လုံးမကလေးပါလာမယ်ကဗျာလွတ်အကပါလာမယ်စီးနေဝါနဲ့အခြေခံသဘောပါလာမယ်ဘာကြောင့်ကဗျာလွတ်ခေါ်လဲဘယ်လိုအချိုးတွေပါတယ်ဘယ်လိုကရဆိုရင်မြမအနုပညာနဲ့မြမအကသဘင်ပညာကိုမြန်နိုးတဲ့စိတ်တွေလည်းပို့ပြီးတော့တိုးပွားလာအောင်ပေါ့ဘုသူတလည်းရအောင်ရတ်တလည်းရအောင်သူတလည်းရအောင်အဲ့ရိုက်ဖို့ရှိပါတယ်လောရန်တရား၈ပါးရှိတယ်ကွယ်ခလေးတွေပြောတယ်နော်လူကြီးတွေတော့သိပြီးသားနော်ရတ်တော့အရတ်တော့လာဖို့အလာဖို့နေတာပတ်တန်းစားအကောင်း၄ပါးအဆူ၄ပါးရှိတယ်လူတိုင်းတွေ့ရတယ်ဘာကြောင့်လောရန်လို့ခေါ်လဲဆိုတော့လောကဓမ္မလောကကြီးမှာဖြစ်တတ်သောသဘောတရားလူတိုင်းတွေ့ရတယ်ဘယ်သူမှမကင်းလို့မြတ်စွာဘုရားတော်တွေ့ရတယ်နော်အကောင်း၄ပါးအဆူ၄ပါးလာဖို့လက်ရခြင်းရတ်တော့ကျွေးရမြည်နေနာချီမွန်ခိုင်ရင်ပတနာခုနစားရအဲ့လိုရှိတယ်ဟိုဘက်ကအလာဘောအရသောဟလာပတနာဒုက္ခချမ်းသာခြင်းဒုက္ခဆင်းရဲခြင်းအဲ့ဒီအကောင်းလေးပါအဆူလေးပါနဲ့တွေ့တဲ့အခါမှာလူတွေကအနေနဲ့များတုံ့လှုပ်သွားကြတယ်ကောင်းရင်လည်းတုံ့လှုပ်တယ်ဆိုးရင်လည်းတုံ့လှုပ်တယ်အဲ့ဒီတုံ့လှုပ်မှုတန်ကိုစဉ်းစားဆင်ခြင်ညာလေးနဲ့ကောင်းလဲမတက်ဘူးကွာမကောင်းလဲမပြတ်ဘူးကွာဆိုရယ်စိတ်တက်ခြင်းစိတ်ပြစ်ခြင်းကိုဖယ်ရှောင်ပြီးတော့အဲ့ဒီမှာမှန်မှန်ကန်ကန်သုံးသပ်ပြီးတော့ကိုယ့်ဘဝကိုကောင်းစွာတည်ဆောက်နိုင်ဖို့အတွက်ဒါလေးဆွေးနေတာညမင်းတွေလည်း तू ဒါလေးဖတ်ပြီးတော့တဲ့ तू စိတ်ထက်ကြပြီးစိတ်ထွေပြန်းနေချိန်မှာဒါလေးဖတ်ပြီးတော့ तू ဟာအဲ့လိုဆင်ရင်တွေ့တော့လာနေနေဆိုပြီးတော့ဒါလေးကခဏခဏဖတ်ရဲဆိုအောင်ဖြစ်နေတယ်ဟိုကဝတ်တာတယ်
ကိုဆောင်လေးကိုအဲ့လိုပြီးတော့လူငယ်လေးတယောက်အောင်မြင်တဲ့ဒါရိုက်တာတယောက်ပြောရင်ပြီးတော့ခံစားတတ်တဲ့သူမဟုတ်ဘူးသူတွေးခေါ်တတ်တဲ့သူတွေးခေါ်တဲ့သူတွေးခေါ်တာလေးပေးမယ်ခံစားတတ်တဲ့သူကိုခံစားတတ်တယ်လေးပေးမယ်ဆိုတော့အဲ့ဒီကြောင့်လေးနေဆွေးနေကြတာအဲ့ဒီစာအုပ်ကတော့အဲ့ဒီ Law 108ပါးမှာအကောင့်လေးပါတွေ့တော့လည်းသိမတက်နဲ့အဆိုးလေးပါတွေ့တော့လည်းသိမပြည့်နဲ့လောကောင်အရန်စုလိုသဘောမထားနဲ့နော်စိတ်မခေါ်နဲ့လောကောင်ကိုဒူးမထောက်နဲ့နော်ဒါကလည်းဒူးထွက်မှပြောရမှာမဟုတ်ဘူးစင်ခွန်းလောကောင်ဘယ်လိုသဘောထားမလဲလာဆိုပြီးတော့တကယ်ရင်းဆိုတော့လမ်းလျှောက်အတူထွက်တယ်လို့ပြောထားတာဒါလည်းပြောတာဘယ်လောက်ထိပြောလဲဆိုတော့ရာဇဝင်ရှိသမျှဘိုးရုံဝင်ရှိသမျှချီဦးညိုတော့လှုပ်ဆားလို့မကုံတော့ဘူးလို့အဲ့လိုလေးပြောခါတာရှိတယ်အဲ့တော့ကိုကပြန်ပြောလိုက်တယ်ဟာလှုပ်ပြီးစားရလေဗျာလို့မလှုပ်ဘဲနဲ့စားရတဲ့လူတွေအများကြီးရှိတာပဲလို့ကျွန်တော်လှုပ်ပြီးတော့စားရတာဗျာဒါတကယ်ဟိုပင်မမာတယ်လို့ပြောတာအဲ့တော့လှုပ်စားရဗျာတကယ်ပါဝန်ခံပါတယ်လို့ပြောလိုက်တယ်မလှုပ်ဘဲနဲ့စားရတဲ့သူတွေရှိနေလို့ကျမကြီးကကျွန်တော်85နှစ်ပြည့်ခဲ့ပြီဗျာပြီးတော့ကျွန်တော်ဟိုလုံရက်လေးနှစ်ကကျွန်တော်ကအဆီဒန့်ဖြစ်ထားလို့ကျွန်တော်ဒီဘက်ချစ်မကောင်းဘူးပြီးတော့လက်ကလည်းကျိုးသွားလို့အော်ပရေရှင်းလုပ်ထားတယ်အဲ့တော့ကျွန်တော်ဒုတ်ကောက်နေကျွန်တော်လမ်းရှောင်ရတယ်ကြံလာတော့ကောင်းတယ်ဘာရောဂါမှမရှိဘူးစားတော့ရေးနေတော့တဲ့အာစားပူဖတ်ဖြစ်တယ်ရေးလာတယ်ပူပြီးတော့ဒါဆိုလည်းနောက်ဆုံးဆရာရဲ့ channel လေးကိုပေါ့လေဒီအပိမှုတွေပေးတဲ့ဒီကိုဒီကနေကြာဖိတ်ပေါ်ပြောင်းဆက်ကျေးဇူးအများကြီးတင်ပါတယ်ကြည်လာလဲကြည်ပေါ့ဗျာဖတ်တယ်လဲဖတ်ပေါ့ဗျာနော်ကျွန်တော်ပြောရတဲ့လေတွေကျင်းနာအားရမလို့ပါနဲ့ကျင်းနာအားရစရာကောင်းတဲ့အချိန်လေးလည်းမဟုတ်ပါဘူးအများကြီးလိုအောင်မှာပါအဲ့တော့ဥမာကျွန်တော်ကဒီကမှာကိုကားတဲ့အနေနဲ့မဟာကန္နံဆရာတော်ကြီးရှင်စန္ဒဂါဘိကွန်သားရဲ့ဟုတ်လားကိုချင်းပြီးတော့မှပါပါတယ်တဘောတန်လျာတဘောတန်လျာပါပါဆိုအဲ့ဒီဟာအဲ့ဆောက်ရအောင်ဖတ်ကြည့်တဘောမှာအဲ့ဆိုတော့ဥဆန်ရှာဘယ်လိုပင်လယ်ရာနဲ့တန်ကအိုဒီဆောက်ဒီကျွန်တော်ပြောနေကျွန်တော်ဆွေးနွေးရတယ်ခွန်လာညူမင်းတို့နဲ့အဲ့ဒီဆောက်တွေရအောင်ဖတ်ကြည့်ပါအဲ့ခါမှာပို့ပြီးတော့မိတ်ဆွေတို့မှာခါစားမှုအားဖြင့်ပို့ကောင်းပါလိမ့်မယ်။စီညဉဏ်အားဖြင့်ပို့ကောင်းပါလိမ့်မယ်။နော်အဲ့တော့ကြည်ရဲကြည်ပေါ်ရနားထောင်လည်းနားထောင်ဖတ်တင်တာဖတ်မှလည်းဆက်ဖတ်ပေါ်ရနော်။နောက်ဆုံးကိစ္စကိုပြောလို့ဒီသင်္ကာဒီဘက်ဆိုရင်စာအုပ်ကဆရာရဲ့ပွားမှာပထမဆုံးဒါစိုက်ကြည့်ရပါဘာမတိုင်ဘူး။ဟုတ်ပါတယ်။ဒီသင်္ကာဒီဘက် channel အောင်ဆရာရဲ့ပွားမှာဘယ်လိုမျိုးအသေးပဲရှိမလဲ။ဒီအားလေးပါတစ်ခါလေးကြိုးပေးပါ။ရခင်ကတော့ကိုယ်ကရေးထိုးရသူကထိုးကိုယ်ကတော့ကိုယ်တိုင်ထိုးရေးလုပ်နေတယ်မျိုးသူကအဲ့လိုဖတ်တဲ့သူကဖတ်ပေါ့ဆလုံးဖြစ်နေပဲတွေ့ရတာခုကတော့အဲ့ဒီဆလုံးနေအသက်ဝင်လာပြီးတော့ဆာကြီးဆရာလည်းယုတ်ကြီးပေါ်လာပြီးတော့သူ့တန်ကြီးလည်းပေါ်လာပြီးတော့တက်ရိုက်ထိတွေ့ရတဲ့ကာလကိုရောက်သွားပြီလေအဲ့ဒီခါမှာပူရင်းနှီးပူပွင့်လင်းပေါ့အဲ့ဒီမှာဟိုတေချာတော့ဒီမှာ shadow ဆာကြီးဆရာဝင်လို့မရအောင်သူဘာမှပြောလို့ရအောင် ghost writer ခေါ်တာပေါ့နော်အဲ့တော့ပူပြီးရင်းနှီးပွင့်လင်းထိတွေ့မှုပူပြီးရင်းနှီးဆက်ဆံတဲ့ပူပြီးနှွေးထွေးလာတဲ့အဲ့ဒီခွင့်ရတော့အင်မတန်ကောင်းတဲ့ခွင့်ပါ technology ကိုဒီပညာကိုဒီပညာတွေကိုကိုအတွက်အသုံးချပေးပါသူတို့ရဲ့အသုံးချမခံပါနဲ့တယ်လီဖုန်းဟန်ဖုန်းကိုကိုအတွက်အသုံးချပေးပါနော် Facebook ကိုအတွက်အသုံးချပေးပါ Facebook ကနေပြီးတောင်ပြောပြောတွေကအသုံးချအခါမှာဖြစ်ပါစေနဲ့နော်အဲ့ဒါလေးမှာရပါတယ်ဟုတ်ပါပြီကျေးဇူးတင်ပါတယ်